မင်းဝါရဲ့ခလိစာချက်နေတော့ဘာဖြစ်လို့မိဖို့မပေးတာလဲအလင်းရောင်လေးနည်းနည်းရှိနေသေးလို့ပါတော်ကြပထရီအာကုန်သွားလို့ရှင်ညကြိုင်မှောင်ကြီးမဲကြီးနဲ့နေနေရအောင်မင်းဒီမှာဒီဒေသအလိုပဲတစ်သက်လုံးအလိုပဲမှောင်ကြီးမဲကြီးနဲ့မှနေလာတာဒီဆိုလာပြီးတော့မှအစိုးရလာပြီးအလကားတက်ပြီးပါလို့အာကုန်တော့ဘာဖြစ်လဲဒီကောင်အနည်းဆုံး၈နိုင်တော့ခံပါတယ်သမားညမနိုင်ကတော့တီထောင်သူအမေရထမင်းပကြံခိသူကြညမနိုင်ကတော့တီထောင်သူအရင်နာမင်းတကူခိတကြညမနိုင်ကတော့တီထောင်သူအလောင်းမင်းတယောက်ကုန်းပေါင်ခိတော်တယ်ကွာတက်လိုက်အကျက်ကျက်ဆက်ကျင်နော်ဟိုအိတ်တော်စင်းရကျမကျေတော့ပြန်လာမဟုတ်ဘူးကျွားဘာမှအပေါင်းရှိဘူးကျမတယောက်တည်းရှိတာဟိုအိတ်တော်စင်းပါအဲ့တော့ကျွားအိမ်တော်သူရှင်တို့ဘာမှမအောင်ပေါ့နော်။ဒါနဲ့ဟိုအကသိစစ်ရှင်းပြတာလို့ယူကောက်ပဲကိုရှင်အိမ်တော်သူရှင်ပေါ့ပါ။မေစုတက်ကအခုဆိုဘယ်လောက်ရှိနေပြီလဲ။အိမ်တော်သူရှင်ကလည်းသုံးပြီးတော့အရှိတိုင်းကိုအမင်းနဲ့တစ်နှစ်ချဲတစ်လထဲမှာမွေးတာဆိုတော့အခုဆို86နှစ်လောက်ရှိပြီပေါ့။ငါတို့မရှိ။အပြစ်သွားပဲတင်လဲ။ဟဲ့လား။မြန်မြန်ပေးမွေးဘူး။ဆက်9မိနစ်လောက်ပဲဝေးချီ။သိရင်ဆိုနံသွားမယ်။ဒီတော့ရေးကြီးရဲ့ကျမ်းမာယူ။ဟိုစောက်ကြီးမှာရှစ်ချိန်လောက်ပဲထည့်ထားတာပေါ့။ရက်ဆက်လုံးတယ်ကွာ။ဘူတာတရားတစ်ဆက်ကိုးချိန်ကြီးများတာမတရားမတရားလားပြောပြောမင်းဖုန်းခေါ်တာတို့ငါပြန်ဆက်လိုက်တာကျွန်တော်အဖေစီကိုဖုန်းခေါ်နေတာအဖေဖုန်းမကင်လို့အဲ့နဲ့ကိုကြီးဖုန်းလှမ်းဆက်လိုက်တာအဖေတရားထိုင်နေလို့ဖြစ်ပါလိမ့်မယ်ငါလည်းအခုအိမ်မှာမဟုတ်ဘူးကွာဆေးရုံမှာအဖေကမင်းဘာပြောစရာရှိလို့လဲဟယ်လိုตีห่าแลดินี่ลาแม่เด้ที่อ่ะดินี่ลูซงลาแม่ตบอชื่อเด้กว่าซาโบตอบพุงเนี่ยลูอ่ะตาพี่ส่งซีเซนท่าเนาะอ๋อရှင်ลูก็นอนๆจ๋าเลยจม้าอารมณ์ซีเซนพี่ตัวพี่ရှင်น่ะซื้อหว่าโปริอินเทอร์เน็ตเนาะจม้าก็ลงอักกะมาหมอบปูเฮ้ฉิดเถซูอ๋อฉิดตาฉิดตาเว้ยเลล้องตาจินบลาวนี่ลูจินก็คักคักขวานี่มายามเลยดาเว้ยอืมငါမိမတော့ဘယ်ချင်းရစီစဉ်ထားလိုက်မှန်းတော့မသိဘူးအခွက်ကိုစီးနေရပဲဟိုကောင်နေများသိရင်လေဖြားတော့ဖြားတော့ဦးပဲနိုင်လုံးကတ်ပြန်လာလို့ပြန်တပြိုးလုံးနိုင်လုံးကတ်ပြန်လာလို့ပြန်တောင်းတူလည်းတမ
ားတွေလည်းအခုပုံမှန်ချင်းဝင်ဆိုတာရှိတယ်။ဥမာတေကောက်ကိုတကိန်းဆိုကြပါလို့ပေးနေတယ်။ပေးတယ်ဒီဘောကိုပြီးရောက်ပါခင်လို့ဒီတောင်သူလည်းတမားတွေအခက်ခဲရှိနေဆိုမှသူကအတော့မယူပဲနဲ့၅တောင်တေက၅တောင်မှတောင်းချပြီ။အဲတော့ခင်ဗျားတို့လည်းစဉ်းစားဖို့လိုတယ်ဒီလိုအဆုပြေမြုံရနိုင်မလား။ကျွန်တော်အသက်55နှစ်ရှိပြီ။ဒီအမျိုးအဆုပြေတော့ကျွန်တော်မမြင်ဘူး။ကျေကျော်ပါခင်ဘာလို့ပြင်းမဲ့ဘာဖြစ်မှာရှောက်ပြောတာလက်တွေ့ရေးစီတာကိုလက်တွေ့လာနေပြီနော်ခင်ဗျားမသိပါဘာကျွန်တော်ကြောက်နေကြောက်နေစားအပ်တော့ငုံကလေးချင်းနေပေါ်နေဟိုဘက်ကထားလိုက်တောင်းစားခွင့်ရပတ်စားပြရတာမပြရတာပြရတယ်အဲ့ဒါတော့ကျွန်တော်ကမပြောက်ပြရတယ်ဒီတော့ငါးထောင်ပါနဲ့ဆိုဟုတ်တယ်နော်ကျွန်တော်ပြရသေးလားမပြရဘူးမပြရဘူးဘာကပြရလဲလာစားအောင်အေးဒါလည်းပြရတယ်မတော့ကောင်းတယ်ဟုတ်တယ်မလားပေါ်တော့အောက်တန်းကြရတယ်လို့ပေါ့ဒီဘောင်းကွာမင်းကကြောင်းစရာဆိုတော့မေးရအောင်ပဲဒီတည်းကအုပ်ချုပ်ရေးမှုပြောတာတွေကဟုတ်ကောဟုတ်ရဲ့လားကွာခမရလူပြိုကြီးဆိုတော့အဲ့ဒါတွေပဲသိပါမလဲဗျာဒီဘက်အစိုးရလက်ထက်မှာကျွန်တော်တို့ပညာရေးရလေတော်တော်ပြောင်းလဲလာတာဗျာကျောင်းဖွင့်ချိန်မှာဘလားစာအုပ်လေးတရာစင်တော့မစုမဖို့ထောက်ပံ့တာကိုရေးကြီးခွင့်ရလောက်ပြီးတော့ပညာရေးစနစ်ကြီးပြောင်းလဲသွားပြီလေအံ့ဩပါရဲ့ဗျာဒီမှာဟဲ့လူကျောင်းဖွင့်ချိန်မှာကျောင်းဝင်ကြီးတွင်းဖို့ဘလားစာအုပ်ဖို့တွင်းဖို့အတွက်ဖားရှာငားရှာထွက်ရှာရင်းနဲ့ပိုးထိပ်ပြီးတည်သွားတဲ့ကလေးတွေဒီကျောင်းဝင်ကြီးလေးကိုမတွင်းနိုင်လို့ကျောင်းထွက်ပြီးတော့လမ်းဘေးမှာဘောပြက်သွားတဲ့ကလေးတွေကျွန်တော်တို့တိုင်းပြည်မှာအများကြီးပဲအဲ့ဒါခင်ဗျားသိလားအခုဘယ်လောက်ကောင်းလဲဟမ်အခမဲ့ပညာရေးစနစ်တည်းတရားမှပေးစရာမလိုတော့ဘူးဒီမှာဟဲ့လူကျွန်တော်ကကျောင်းဆရာတယောက်အနေနဲ့ပဲဖြစ်ဖြစ်ကလေးမိဘနေရာပဲဖြစ်ဖြစ်ပြောင်းလဲလာတဲ့ဒီပညာရေးစနစ်ကိုကျွန်တော်သဘောကျတယ်အရင်တော့ကလို့ဒါကြက်ဒါဖြစ်စနစ်မဟုတ်တော့ဘူးကျွန်တော်တို့တိုင်းပြည်မှာအဓိကပြဿနာဖြစ်နေတာဒါကြက်ဒါဖြေဆိုတဲ့စနစ်ဆိုးရဲ့လောင်းရောက်ကိုရောက်နေလို့ပဲကိုပိုင်တွေးခေါ်နေကိုပိုင်အသိဉာဏ်နေကိုပိုင်အယူဆတွေဘာတစ်ခုမှမရှိတော့ဘူးအဲ့ဒါကိုခင်ဗျသိလထွက်ချင်မိဘူးဆိုနောင်နာကကတင်တေကြရရအောင်ချာနောင်ချမနေရအောင်မင်းမင်းနိုင်မချင်မေမင်းမင်းနိုင်မချင်မှာပါဒါတော့ဆုံးနဲ့အကောင်ဆုံးတွင်ရေးစုအောင်မြင်မှုကညီမညီမ
တို့တို့ဖွင့်မှာလားနိုင်ငံကြီးတွေပါနေတယ်လေကြိုက်တဲ့လူလည်းရှိမယ်မကြိုက်တဲ့လူလည်းရှိမယ်လေအကိုကြီးကလည်းဘာကိုကြောက်နေရလဲအရင်ကမှမဟုတ်တော့တာဟုတ်တယ်လေအဲ့ဒီဗီဒီယိုဖိုင်เนี่ยဘယ်ပြောတာအမှန်နေကြီးပဲကျွန်တော်ကြည့်ပြီးပြီကျွန်တော်အသက်20တက်ဒီလမ်းမှာကားမောင်းလာတာမုံလင်မရတဲ့ဟိုဖက်မောင်းလို့လိုပဲအာကြိုက်နေွက်တေးကြီးပဲခုမှကောင်းသွားလားฮัลโหลแม่ลาနေပြီလားညီမလေးလက်လမ်းမှာယောက်ျားတော့ခွင့်မရတာနဲ့ခေါမလာတော့ဟေးငါလည်းလာနေပြီလမ်းမှာငါလည်းတူတူပါပဲဟဲ့မိသားစုတွေမပါပါဘူးသူတို့လည်းလှုပ်တယ်မအားကြဘူးလေဟေးဒါနဲ့နေဟိုရောက်ပမာတဲမှာလဲငါတော့ဟိုတယ်ဘုကင်လှုပ်ထားတယ်ဖေးယုံလာတာအဖေမှမတဲပဲမမဟိုတယ်မှာတဲမလို့လားဟာလူရွှေရွှေနဲ့ငါမနေတတ်ပါဘူးကို့အေးစစလွတ်လွတ်လပ်လပ်ပဲကောင်းတယ်နေလဲငါနဲ့တူတူဟိုတယ်မှာလိုက်တယ်လေဒီချိန်တော့ညီမလေးတို့မောင်နှမတွေစီစီလုံးလုံးနဲ့ဒီအိမ်ကြီးဒီအရေးအောက်မှာပဲမရှိအတူရှိတူနေခဲ့ကြတာလေအခုလိုအချိန်မြင်မှာခုတ်ခဲကြကြမလုပ်ပါနဲ့မမရေနေမသိရတယ်အများကြီးရှိသေးတယ်ဖင်းနဲ့လည်းစကားပြောရတာတိတ်အဆင်မပြေပါဘူးပြီးတော့ဟိုကောင်မြတ်သွင်းသူနဲ့စုံကုန်မစုံချင်သူ့အကူညီလေးတစ်ခါတောင်းမိပါတယ်ကြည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 ်အေးပြီးတော့ဒါပဲရောက်ရင်တွေ့မယ်နော် Facebook ပေါ်မှာနာမည်ကြီးလုံးလို့မရမကလိုက်ရှာဝယ်ပြီးဖတ်ကြည့်လိုက်တာမျက်စိတွေကိုတမ်းမြင်တာပဲတို့ရွာကတခိုးတွေပြောပါတယ်ဗာရှင်များဒီလောက်တော့သဘောကျနေတာရောကိုစင်မရဲ့ဟာဒီမှာမင်းဖတ်ပြီးပြီလားကြာပေါ့ဗျာဒီစာအုပ်ကမှမဖတ်ရရင်ခင်မမီမှာစိုးလို့လေခင်နဲ့အမီလိုက်နိုင်အောင်မနေရှာဖတ်ထားရတာဗျာဟုတ်ဒါနဲ့နေသားမောင်အဲ့ဓာတွေကိုဘာဖြစ်လို့ဟိုလူတွေကအုံးမလုံးအုံဖို့ဖြစ်ပြီးကြော်ညာပေးနေရတာလဲဟမ်ကိုစင်မလည်းဗျာပြည်သူတွေကအမေလို့ခေါ်ရင်အမေစုကိုယူရမယ်အားလုံးကသိတယ်လို့တခိုးလို့ဆိုရင်လည်းဘသူ့ကိုခေါ်မှန်းအားလုံးကသဘောပေါက်ပြီးသားပဲလေဗျာအနာရှိတော့လေစကြတာဗောဗျာဟုတ်မယ်ဟုတ်မယ်ဟုတ်မယ်ကဲကျွန်တော်လည်းဆရာကိုဆေးကမ်းမှာတွားကြုတ်လိုက်အောင်ပဲဗျာအဲဟုတ်ပါဗျာတွားပါတွားပါတွားစအုပ်နာမည်ရောလှတာကွာတခိုးတဲ့လိုက်ပါပဲလိုက်ပါပဲဟာကိုလက်ဟာရေကောင်ကိုလက်ကလည်းနော်အဖေနဲ့လာတော့ပင်နီးတကားကနေမပြောလိုက်ရှင်ရေကောင်မင်းငါ့အတွင်ခွတ်မယ်ဆိုတာကြီးပဲငါအစည်းဝေးပြီးပြီးချင်းတန်းတက်လာရလို့ပါဟာမျက်စိရှိကန်းလန်းကန်းလန်းဖြစ်နေတော့ပြောရမှာပဲကျွန်တော်ဘယ်ဘက်ကအားမမဟုတ်ဘူးကျွန်တော်လွတ်လပ်ခွင့်နဲ့ကျွန်တော်ပဲအခုလာမယ့်ရေကောင်ဝယ်မှာတော့ကျွန်တော်မဲတဲ့ချင်းမှထက်ဘာလဲမင်းကနိုးဖို့တမလားဟုတ်တယ်လေကိုလကကျွန်တော်တရားဟောမလားမဟောပါဘူးကွာမဟောပါဘူးမင်းတမိုင်းအထိကနဲ့ကြောင်းပြီးတာနော်ဟုတ်တယ်လေဘာဖြစ်လို့လဲတမိုင်းတင်တာမအအောင်လို့ပြောတယ်ဆရာကြီးဒေါက်တာတန်းထွန်းရဲ့စကားကိုငါညီသိပါရဲ့เนาะအဲ့လောက်တော့သိပါရဲ့ကိုလက်ရဲ့ကျွန်တော်အဲ့လောက်လည်းမပေးဘူးကိုလက်ကဘာကိုပြောနေတာလဲမင်းရှင်လို့ပါဆန္ဒမဲပြီးတဲ့စဘာအတွက်လဲရှင်းနေတာပဲဗျာအစိုးရဖွဲ့ဖို့ပေါ့ဒါပေမဲ့ကျွန်တော်တယောက်တည်းမဲမဲပေးရတယ်ဘာဖြစ်တော့မှမလို့လဲတိတ်ဖြစ်တာပေါ့ငါညီကမင်းကိုအဲ့ဒါပြောချင်တာရွေးကောက်ပွဲမှာလေပါတီရဲ့ဆန္ဒမဲပေါင်း 3,000 တန်းမကရနေပါစေ။နောက်ဆုံးမဲလေးတမဲအตาရနဲ့အဲ့အตาရတဲ့ပါတီအနိုင်ရတာပဲကွာ။အဲ့ဒီတော့မင်းမပေးလိုက်ရတဲ့အဲ့ဒီမဲလေးတမဲကြောင့်
ไม่มาใจซ้องปาร์ตี้ก็อานาญาตั้วมั้ยสมมุติบ่รู้เลยไม่แน่ตรงงานนี่ลောက်ไทม์มีไปซาปัวเนี่ยมาเนาะสวยกว่าวันนี้ล่ะเนี่ยตะปาร์ตี้ตะမျိုးแม้สวยนี่จ้าล่ะปาร์ตี้เนี่ยแหละอายุเว้ยอายุเอาหนอกเลยเปียเปล่าป่ะเนี่ยงานนี่อ่ะปาร์ตี้นี่เปล่าเมียๆตะเกเรงอซุยะพ่นน่ะเนี่ยปาร์ตี้อ่ะบะนึกคู่สิดาบ่รู้เลย ไอ้ดอปาร์ตี้ตะคู่จีนเสียเผ็ดตั้นลาแก่เนี่ยตะมันยาวชื่อเสอะอะเคาท์เทพอร์แมลั้นเส้นนี่โอจีบิยุยพี่รอแม้เป้บ่งานนี่แหละตะมาแม้เป้เลยสรว่าเลยโกอุ้มชุ้มแม้อซูยาโกโกไรยุยเฉ่กวนยาเดนายงานท้าเดียวเนี่ยอเมนซงอขึ้นอี้เนาะแกงานนี่โอ้เม้มั้ยกัวเมดิโมคราซีสนิทเนี่ยอานาชินสนิทไปเอาใจเลยอ๋ออานาชินสนิทกูรอบดัวใจมาเลยเปีย ใจเดลูยใจเดงานนี่งานนี่ก็อานาชินสนิทกูไม่ใจรู้สึกว่ากูยุ่งมาเลยกัวถ้าแม้แม้ดุนายงานมาผွယ်ซี้ปုံอย่าเวยวาอะนี่แหละแม้นี่จังไอ้อานาชินบักกูอเฉยยื้อยิ้งใหญ่ตัวนายเลยสมมุติตะบ้อป่าวบ่รู้เลยตะมางานนี่แม้เป้เลยสรว่าปาร์ตี้ซงดีโมคราซีสนิทอ่ะอเฉกันอุ้มเมกัวเฮ้ดีโมคราซีเว้ตื่นๆออบี ปี่ตูปี่ตาดิทําไม่บ่ไหวเลยอลกาเว้เฮ้อ๋อตะมี้ยี่หยอกล่ะบีล่ะล่ะมาอเส้นปี่เลยมะล่ะพะยะแลกูกาเนี่ยกูลาดาเว้อุษาบาอเส้นไม่ปี่เสียชิโลเลยอ๋อพะยะอภิตะมี้อ่ะบอซี่มะมาอีเว้ดีลောက်กาอกองซ้ายเนี่ยล่ะอเส้นไม่ปี่ชิบ่าเฮ้งเงกาวเนี่ยล่ะอะชินต้ายแม่เนาะเตียโก 130ရှိလိုက်ရမှာဟုတ်ပြောဖို့မပြောချင်ရိုးရမပြတ်ပဲလူကမရောက်သေးဘူးအတန်တွေကကြားနေရပြန်ဘာတွေဖြစ်နေကြပြန်ပြီလဲဟမ်ဘာမှမဖြစ်ပါဘူးကျွန်တော်မာယူစားနေဖို့ဖို့နေကောင်းနေနော်ကောင်းပါတယ်ငါမီးရဲ့အေးအဝေးရောက်မီးတွေတဲ့မှာ ดีมีลิติยะเป้อโพสีโอมามายับตาหึใครเรียกยินแลงามีลิโอเป้ไขยาเดเจนเนมีดิกาจีลาโรมะมีหาโรพะยะแลตรุอะแลตรุลุ้งเนตรุช่องนี่โลบาเป้อ๋ออีบากั่วอีบา ดิมาปิเสอะแตนเนี่ยไม่มีอูล่ะพ้องนี่บ่ด้วยช่วยประสงค์เนี่ยอ้ายอยู่แหละล่ะตาแต่ไปอ๋อโอเคโอเคถ้าตาละตึมอ๋อหุบตาเว้ยตะแบกก็จังไม่ซ้องตัวน่ะง้าเนี่ยเป็ดหมดลูกซ้องกับพวกตางาดิเป็ดท่าล่ะเว้ยฮะกุสิมาเอี้ยอะยังยังไม่ลุเลยเลยเปียไผ่กုံเลยมั้ยด่าอภิด้วยเปียพี่ๆอ๋อทุกข์ ตื่นแล้วเนี่ยหอกดอดอ่ะบะหลอกดองอึ่งบาเนี่ยแหละไม่ติดอีซอกอ่ะเสียทีอ่ะเฮ้ยยอมมาเลยอ้าไม่ลองเลยดาเฮ้ยจิซันฮะเอลวินเนี่ยว่ะล่ะเจียราใส่เล็บสู่ปีนี้เนี่ยดูดิตัวเนี่ยเล็บส่งไปลูกอ่ะมามาเอ้มาเลยปีไหนมาเนี่ยญาติมาเลยเอลวินเนี่ยไม่หอกพูเนาะบากินโนแชนเนลโตจ่ายตาเปียวผิดเสียมั้ยอดิคอ่ะค้ายโมเว้ยโหลดามะเม้งเนี่ยน้อยอย่างมา อภิอาชีตัวเอาหลอตะยุตตันนี่ตะกุตะกะเวลาเดวะอุสันเปียวเลยวะวะอุสันเปียววะอุสันเปียววะอุสันเปียวอ้าหุสันเปียวหุสันเปียวนำเมจีนี่แหละสันเปียว
mi cama acá. Ripper, estamos acercando. Cacha ni ajala, vea. Cuidado, hemos encontrado bastante presencia del STF. Tía de Obeya Nore. La mamá va a pie. Yo no sé si funciona ahora, vea. Mi no culo ni de. COVID-19 que yoga, cago ahí, chen y pulusila. Alon tira de ahí. Para mal año, bro. Duri gong gong y nene nene tenla y nene miro piolo ya. Taime. Aku situi bagani sabi. Piru en kusa murio, satui la abi, solo. Dudia la sabi lo rompió a mlave. De que lo dudia la ina de que sabi sueno, tenjo a kakema. De culo le si vale. Piduria da. Jom caca dia uti caca lainnya mesuhi. Pertama lain luwe, di dunia lain luwe, tuh tenchu nai ma, mana? Babi bi biok he, tenchu tarari alon no, pisau dina, pisau bi bu kau ni babi, alon leh ngah kau nyabi. Oh, ni ale, lalu sebab lu bilai lu pih mula, sebrain lu pih dah ani, cacing lu bilai, wong ni kau tu abi, aku dah kau kau nyama bo. Duilah kabar ya. Covid ni ni sahpi bersih nu ale. Nanya jangan marah tiga umi. Tiap hari bapa malu jah deh ulah. Lor orang macam deh ulah balan eh. Aku leh ji, nak demi ulah. Hey, lu sura sahwe ni sura si deh deh. Eh ni mah di dalam ini engkau kan ni lu pih mula. Pasang sura sah ma bo. Eh, eri pasang sura, mesti macam sah ni ama. Tiduan sah lu mian. Aku leh tanah ni lah, pih shopi ni lah. เฮ้ยใส่ยูนี่เราอยู่ในซาตาวไซนี่โฮเทลย่าซาพี่ว่าดีกี่สามานายงานเอาไทมิงงานปุ๊กเมื่อสุกูไรวิดีโอคอนเฟรนซ์นี่เราไปดูพี่ดูนะได้ยังที่ด้วยเราไอชัดได้ยังไม่ได้ยังซีมันก็เก็บไปนี่ได้เว้ยอุซ่าพาไปพี่กูเป็นนายดีกี่สามาโรอันนี้สุดยอดการเดินผมไม่ไปปีอะมาเว้ยไปดูบ้าพี่ว่าพี่ชีเออร์อะไรเนี่ยกำลังรู้ตัวนายเนี่ยเราจะนอนอะไรเนี่ย จันโอ้ทั้งปีเห็นกันกองมาเลยจันโอ้รู้ว่าอันนี้ยังเส้นยาวไปหรือเปล่าตัวเธอเมียกางเอาเนี่ยลูกนี่ถ้ารู้ว่าตีร้องไหมซีซูเมซูดูยังอะไรเนี่ยซีซูเมซูเวชานาเลยเสพยาเสียเลยอ่ะตะกุ่ยจีบีลูกนี่อ่ะว้าโรว้าโรอ๋ออ๋อมันเลยยาวมีถ้าตัวเราไปยังไงเอาไหมมามา โอเคไม่ใช่ป่ะมาม่าใช่มาม่าเราดูสิเลี้ยงเราโอเคโอเคเที่ยงวันเดียวมาวะมาม่าเอ็งใช่ป่ะมาม่าบ้าเลยเปล่าไปเนาะใครจะอาชีพอะไรมาลูกสิ่งต่างจากพี่สิงห์มาเมย์ลูกมาม่าโอเคว่ามาม่าโอเคใช่โอเคใช่มาม่า ที่รู้ไปในยี่สิบเดือนไม่มาอยู่ยาทารุงั้นยี่ก้องซานี่เราโอ้น่าช่วยมาในมิลิโอในก้องเนี่ยมาละเขาก้องมาเลยพี่แล้วดีเอาเส้นไปละพี่มาเลยพี่ ลูกกันนี่เราไม่รับบ่อะคุณตาลูกคุณนี่อ่ะที่เอาเงินตรงเลี้ยงสิส่วนสิมันก็ยิ่งด้วยซาบิสินี่อะลูกอ่ะส่วนนั้นเลี้ยงสิเราหรือเปล่าล่ะยังดีส่วนนี้นะสูเลี้ยงสิได้เราไม่มาทำมันเลยสิมันก็คุณต้องเสียหนี้ไปหรอมีเกี่ยวกับท้องในเช่าเสร็จแล้วเราทุบไปไหนมาบ่อะคุณตาลูกคุณได้จากไหนเลี้ยงสิเท่านี้ละก็มีเกี่ยวกับต้องนอนในเช่าอย่างเสร็จแล้วทุบตาลูกคุณต้องเนี่ยเลี้ยงสิมีเยอะต้องมุ่งตรงทัดดูวิวทุบไปไหนมา ใช่ไหมเงี้ยคุณต้องเสียแล้วสิโรเพื่อพี่เอาเงินมาบีมาใช่ไหมเงี้ยคุณต้องเสียสิเป็นแม่พี่เรียนบีบากุมีเดียงาจะงาอุลากูเดินนักขอทาระเดินนักเอาเนี่ยกุมีเดียเลยเช่าละเดี๋ยวมาปีที่สองปีมานั่งนี่หนุ่ยยาดีแล้วสิโนเลี้ยงสิมีสาบีโรปีไหนมาบีบีไปไหนน่ารู้บ่าวไปไม่รู้ยามีดากาโยตัวก็ออกมาเย็นวันสุดยาเลี้ยงสิมีโยช่วงแค่มีโรพี่มีบีเกะ คุณลุงมีเด็กอะไรตัวบีเกาหลีดอช่วงนี้มันเปียร์อย่างน้อยสายทุกข์อะไรเงี้ยเลยเลี้ยงสิมียาวคักเคเร่จีเล่ดีได้อยู่ปงโอบีอยู่ตรงบีไหนนะโอ้กูส่วนยิ่ง
ဆိုရကလက်စစ်မီတွေ့တမ်းမှုခက်တဲ့ကြီးလက်တွေကိုဆိုလာမီကိုအခမဲ့တက်ဆင်ပြေးနေတာအဲ့လိုလက်စစ်မီရမှကြီးလက်ကဘဝတွေကတိုးတက်လာမှာဒါမှကြီးလက်နဲ့မြို့ပြစင်တန်းကွာဟမှုကကျင်းမြောင်းလာမှာအဲ့ကြမှာကျွန်တော်တို့တိုင်းပြည်ကတိုးတက်မှာဗျာတိုင်းပြည်ဖွံ့ဖြိုးတိုးတက်အောင်လုပ်ရမှာအစိုးရတောင်းဝင်ပဲလေကွာအရင်အစိုးရတွေလည်းသူ့အနေနဲ့သူတို့ဖွံ့ဖြိုးတိုးတက်အောင်လုပ်ခဲ့ကြတာပဲလေလုပ်ခဲ့ကြတာတော့မှန်ပါတယ်ကွာဒါပေမဲ့လုံပုံလုံနီးနဲ့စေတနာမြတ်တာအဲ့ဒါတော့ကွာတယ်ကွာဟုတ်တယ်ကိုပြောမှန်တယ်စေတနာမြတ်တာဒီမှာအများကြီးကွာပါတာဘယ်ဆိုရမဆိုတိုင်းပြည်တိုးတက်အောင်လုပ်ပေးရဆိုတော့မှန်ပါတယ်ဒါပေမဲ့ရှေ့ဆိုရဆက်ဆက်မှာတနိုင်ငံလုံးအတိုင်းတန်နဲ့2015ခုနှစ်ထိ34ရာခိုင်နှုန်းပဲလှည့်စစ်မိရတယ်အခု NLD အစိုးရက9နှစ်ပဲလုပ်ပါသေးတယ်တနိုင်ငံလုံးအတိုင်းတန်နဲ့54ရာခိုင်နှုန်းမိရနေပြီသူတို့နှစ်ပေါင်း50ကျော်လုပ်ခဲ့တာ34ရာခိုင်နှုန်းအခုအမေစုက9နှစ်ပဲလုပ်ပါသေးတယ်54ရာခိုင်နှုန်းဆိုတော့စဉ်းစားကြည့်လေရာခိုင်နှုန်း20တိုးတက်လာတာဟာဒီပုံစံအတိုင်းဆိုရင်အမေစုတန်နောင်10နှစ်အုပ်ချုပ်ခွင့်ရလိုက်ရင်တိုင်းပြည်လုံးမီးလင်းပြီပေါ့ဒါဘောကွာအဲ့ဒါကြောင့်မလို့2030မှာတိုင်းပြည်လုံးရာနှုန်းပြည့်မီးလင်းရေးဆိုပြီးကြွေးကြော်နေတာဘောကွာအေးကွာလျှက်စစ်မီးသာလုံလောက်လောက်ရမယ်ဆိုရင်နိုင်ငံခြားရင်းနှီးမြှုပ်နှံမဲ့သူတွေလည်းဝင်လာမယ်တစ်တော်တွေလည်းခုတ်ပြီးရောင်းစားရမလို့တော့ဘောကွာခုတ်စရာတစ်တော်လည်းမရှိတော့ပါဘူးဗျာတပြည်လုံးကတောင်ကရုံးနေကြီးပဲโอ้โกเลตุปาร์ตี้อ่ะ2030ที่อสูรเสร็จแล้วอုံးเลยบ่เลยပြောတော့ဖြင့်อานาမယူဘူးဆိုဟာမင်းอ่ะလေဘယ်ပါတီอ่ะများဇက်ကဘုံထောင်ထားတာရှိလို့လဲกว่าအားလုံးอ่ะอานาလိုချင်လို့လှုပ်နေကြတာကြီးပဲเอ๊ะဒါမဲ့တခုတော့ရှိတယ်အဲ့ဒီရလာတဲ့อานาကိုကိုโจ้အတွက်သုံးမဲ့ပါတီလားပြည်သူလူထုအโจ้အတွက်သုံးမဲ့ပါတီလားဆိုတော့กว่าသိတယ်ဒီလူထုကယုံကြည်လို့ဆန္ဒမဲပေးပြီးတိတ်ကရှိရှိတက်လာတဲ့အစိုးရပဲကွာဒီလူထုကဆက်လက်ထောက်ခံနေလို့ကတော့2030မကောင်း2040ဖြစ်ဆက်လို့ရမှာပဲလေမင်းကလေအမလေးဟဲ့ဖြည်းဖြည်းပြောလဲရပါတယ်နင်တို့အစိုးရလက်ထက်ရောက်ပါလေဥပဒေရခုတစ်မျိုးတော့ကြတစ်မျိုးနဲ့ဘသူ့ကိုဖိတ်ခေါ်အမှန်ကိုမသိအဲ့ဒါနေလုံးဝမှားသွားပြီဥပဒေရအခုတစ်မျိုးတော့ကြတစ်မျိုးမဟုတ်ဘူးအရင်အစိုးရလက်ထက်ကလည်းဒီဥပဒေပဲအခုအစိုးရလက်ထက်မှာလည်းဒီဥပဒေပဲဥပဒေနဲ့အညီဆိုလို့ရတာဘယ်မထွေးမှဖေခေါ်စရာမလိုဘူး။ဘာကွာသွားလဲဆိုတော့အရင်အစိုးရလက်ထက်တုန်းကတော့ဒီဥပဒေကိုတရည်ကျိုးလို့အတိုးလျှော့လုပ်လို့ရအပေးအယူနဲ့ဒီအစိုးရလက်ထက်မှာမရဘူး။အဲ့ဒါမှဂျေမနက်ဖြစ်နေကြတာဒါပဲ။အေးငါတို့စီးပွားရေးသမားတွေကတော့ငွေပေးပြီးကိုလှုပ်ချင်ရလှုပ်လို့ရတဲ့ခက်ကိုပဲကြိုက်တယ်။ရှင်းရှင်းပဲပြောမယ်ဟာ။နင်တို့အစိုးရလက်ထက်ရောက်မှလေဘယ်သူမှအဆင်ပြေမနေဘူး။မယုံလို့ရှိရင်အငံမတို့ဝန်ထမ်းတွေကိုလည်းမေးစီအောင်အဆင်ပြေနေရလားလို့အရင်ကလိုခိုးလို့လည်းမရခိုးလို့လည်းမရတော့ဝန်ထမ်းတွေဘတ်ဂျက်တော့ထိရပေါ့ဒါပေမဲ့တိတ်လည်းမလုပ်ရဘူးတော်ကြတယောက်ယောက်ကခြုံတွန်းလုပ်လိုက်လို့အာဂရီနဲ့ညီပြီးကားသွားမှလည်းကြောက်ရသည်ဒီမိုကရေစီရဲ့အနှစ်ရသာဆိုတာအဲ့ဒါပဲကိုမဟုတ်တာလုပ်ရင်ကြောက်ရမှာပဲငါတို့နေဘက်ကဝန်ထမ်းတွေဆိုရင်လေဒီအစိုးရကိုသဘောကျလွန်အားကြီးလို့ဘာမှမတက်ပဲအသွင်ပြောင်းပြီးရောက်လာတဲ့ကောင်တွေဟိန်းလားဟောက်လားကိုမခံရတော့လို့တဲ့ကဲဒီတိုင်းပြည်ရဲ့ပြဿနာအဲ့ဒါပဲဌာနတိုင်းဌာနတိုင်းမှာလူမှန်နေရာမှာဖြစ်တာနေရာတကကဏ္ဍတော်သွားပြီးကန့်လန့်တိုက်နေရတယ်သူတို့အကိုကြီးရလဲဗျာဘာဖြစ်လို့ negative တည်းကြီးပဲပြောနေတာလဲဟဲ့ negative ပါကွာ negative ညာ negative တည်းမင်းကဒုက္ခဂလိတ်အမေရိကအကြီးအဲအကြီးအကြီးတော်နေထွင်းပြောတာတော်နေထွင်းတော်ဝင်းစိနေဟာဒီမှာမလုံချင်လို့လှုပ်ပေးထားတာပါနော်အဲ့ဒီတော့လည်းမန်တက်မနေကြပါနဲ့အစင်လာမှမလုံရဲတာဘာမှမရှိဘူးမလုံချင်လို့ကြည်နေတာကျောင်းစီရအမြင်နဲ့ပြောရရင်အဲ့ဒါလူမိုက်စကားပဲထမင်းစားပြီးကြက်ပြည့်တဲ့လူမှန်ရင်မလုံသင့်မလုံထိုက်တာမလုံဘူးမလုံသင့်မလုံထိုက်တာတွေကိုလှုပ်ခဲလို့လေလနကိုင်ဖွဲ့စည်းတွေပူပူတိုးပြီးတော့ကဘာမှာပြည်တွင်းစစ်နှစ်အကြာဆုံးဖြစ်ခဲ့တာနှစ်ပေါင်း60ကျော်လာပြီအခုချိန်ကြီးငင်းချိုင်းမရသေးဘူးအဲ့ဒါဘာပြောမလဲငင်းချိုင်းကြီးကပြောလို့သာလွယ်တာ
တိုင်းရင်သား135မြို့နဲ့သဘောတူညီချက်ရဖို့ဆိုတာတွေ့တဲ့ကိစ္စတော့မဟုတ်ဘူးဒီကြားထဲမှာကန့်လန့်တိုက်နေတဲ့သူတွေရှိသလိုနောက်ကွယ်ကချိုးကင်ထားတဲ့လက်မဲကြီးရလည်းရှိတယ်ညီညာကြီးကမရသေးဘူးဆိုပေမဲ့လည်းအရင်အထက်ဆိုင်တော့တော်နှိစက်လာပါပြီဆွေးနွေးပွဲတွေရဆိုင်လူကြီးအခြေအနေကနေအခုဆိုလို့ရှိရင်ဘုံသဘောတူညီချက်တွေတော့ရထားပြီပဲကိုထွေကိုထွေးတော့မဲယုံနေဝင်းပြင်ထုတ်ပေးရတော့မယ်ဆိုအဲ့လိုတော့ကြားတာပဲဟုတ်တာပေါ့ဒါမှလည်းကိုကြိုက်တဲ့ပါတီကိုမဲပေးလို့ရတာပေါ့ဒါနဲ့မင်းတို့လင်မယားနှစ်ယောက်ကဘယ်ပါတီကိုမဲထည့်ဖို့စဉ်းစားထားလဲအော်မေးနေရသေးတယ်ကျမတို့ကတော့လူတကူအကြိုက်တဲ့မျိုးတော့ရှိကြမှာပဲတကယ်ရေးကြည့်တာကတော့နိုင်ငံခြားသားလွမ်းမိုးတဲ့ပါတီကိုမဲမပေးမိဘူးပဲဂိုလီဟိုနိုင်ငံခြားသားဆိုတာတာကောလီကိုပြောတာလားအကုန်လုံးကိုပြောတာကွာဒါမှအချုပ်ချာအာဏာတည်တံ့ခိုင်မြဲမှာဟာအဲ့ဒီစကားလုံးကိုနှကြားမြက်ကနေကြားပြီကွာမင်းတို့ဟာတစိမ့်ရှိနိုင်ငံခြားသားနိုင်ငံခြားသားနဲ့နိုင်ငံခြားသားအကြောင်းပြပြီးအိမ်ကျဲလှုပ်ရှင်နေကြတာဟုတ်တယ်နိုင်ငံခေါင်းဆောင်တယောက်လှုပ်တော့မယ်ဆိုရင်အမြင်ကျဲဖို့လိုတယ်လူစင်မီဖို့လည်းလိုတယ်ဒါမှလည်း ICJ တရားရုံးလို့နေရာမျိုးမှာသွားပြီးတော့ဒန်းတူရည်တူစကားပြောနိုင်မှာသူများနဲ့လုံးလူတောက်တူမရှင်နိုင်လို့ကတော့ငါသားဖဲ့ပြီမယ်ငါသားဖဲ့ပြီမယ်ဆိုပြီးတော့ကိုတိုင်းပြီပဲဖြည်းဖြည်းချင်းပဲ့ပါသွားမှာဒီခေတ်ကလေလက်နဲ့အာကိုနဲ့စစ်တိုက်ပြီးနေချက်တဲ့ခေတ်မဟုတ်တော့ဘူးစီးပွားရေးနဲ့နေချက်တဲ့ဤပညာမီဒီယာခေတ်ဖြစ်နေပြီထော်ပါပြီဒီတခါတော့ NLD ကိုလုံးဝမဲမထဲတော့ဘူးသူတို့လက်ထက်ရောက်မှစီးပွားရှာလို့မကောင်းတာတော့ဘလို့မှငင်းလို့မရတဲ့အချက်ပဲခက်ပါလားတကယ်တမ်းကြတော့လူချင်းရင်းနှီးရင်ပေးလို့ကမ်းလို့ရရင်အစင်ပြေတာကိုစီးပွားရေးကောင်းတယ်လို့ထင်နေကြတာပလင်းတူဘူးစို့တပိုးသေးသမားတွေကနီးမှန်လမ်းမှန်သွားနေတဲ့အစိုးရပေါ့ဒီလိုမြင်ကြတာတော့စမ်းမအောင်လေဘာပဲဖြစ်ဖြစ်ငါတော့စီးပွားရေးသမားတွေအပေါ်မှာဒီအစိုးရတာဝန်မကျေဘူးလို့ခံစားရတယ်အစိုးနဲ့ကောင်းဆိုတာတော့တွန်တွဲနေမှာသူတို့ရဲ့လုပ်ပိုင်ခွင့်ဒီတန်းမှာအကန့်အသတ်တွေရှိနေမှာတော့ဘလို့လို့အပြည့်ဝတောင်းဝင်ကျေနိုင်တော့မှာလဲဟမ်အနယ်ဒီမှာလွဲတာလည်းရှိမယ်အစဲခံရတာလည်းရှိမယ်စကားကြော်တာလည်းရှိမယ်တောင်းဝင်မကျေပြွန်တာလည်းရှိမယ်အရေးကြီးတာအမားရဲ့နောက်ွယ်မှာရိုးသားဖို့ပဲလိုတယ်ငါတော့ NLD ပဲ NLD ပဲမဲထင်မယ်စေရင်ကောင်းလို့ကောင်းပြီးတော့ဟောက်တောင်ကြောက်နေရတဲ့ခက်ကိုပြန်မသွားချင်ဘူးဝင်းကြီးချုပ်မရင်အဲ့ဒီဝင်းကြီးချုပ်ကိုတရားစွဲလို့ရတဲ့ခက်မှာပဲနေမယ်ဟုတ်တယ်ကျဆူပြီးခက်ကိုတော့ပြန်မရောက်ကျင်တော့ဘူးညီမလေးကဝန်ထမ်းဆိုတော့ဘသူ့ဘာပြောပြောကိုနေစားချောင်ပဲပါတီကိုပဲမဲပေးရမှာပဲရှုပ်ပါတယ်ဘာမဲမှပေးမနေတော့ကိုထမင်းကိုစားပြီးအေးဆေးလေးပဲနေတော့မယ် right ငါမောင်လေးမှန်တယ်ဟာဖဲအောင်ငဲကောင်အဲ့ဒါဆိုရင်တော့မင်းတို့ဆင်တဲ့ဂွင်နဲ့ဝင်သွားပြီရွေးကောက်ပွဲမှာငါတို့ NLD ကမျှမျှတတရှင်ပြိုင်နေရတယ်လို့များမင်းထင်နေလား No ဟဲ့အောင်မဟုတ်ဘူး25ရာခိုင်နှုန်းအစိတ်သားအကြောပေးပြီးပြိုင်နေရတာရွေးကောက်ပွဲမှာမင်း50ရာခိုင်နှုန်းကျော်မရတာနဲ့အာနာရှင်ကညွန်ပေါင်းလို့တော့မှာကွာညွန်ပေါင်းဖြစ်တာနဲ့တမရနေအောင်အာနာရှင်ကတက်မှာမင်းနားလဲလားဒါမှမင်းတို့ No vote တမားတွေတီထားဖို့ကအခုလာမဲ့ရွေးကောက်ပွဲကလူလူကြီးအနိုင်ကျင့်နှိပ်စက်တဲ့အာဏာရှင်နဲ့နေမလားလူတို့လူလိုဆက်ဆံတဲ့အစိုးရနဲ့နေမလားဆိုတာကိုအဆုံးဖြတ်ပေးမယ်ရွေးကောက်ပွဲကိုယ့်ရဲ့ရွေးချယ်မှုကကိုနေရမယ့်ဘဝပဲနော်ဟေးမင်းလည်း no vote ပဲလုပ်မနေနဲ့အာဏာရှင်ဆိုတာတစ်ခါလိုက်25နှစ်ကြာတယ်ကွာနားလည်လားကျွန်တော် NLD ကိုမဲထည့်မယ်ဆိုပေမဲ့ကျွန်တော်မိမကတော့သူ့တိုင်းသားပါတီကိုပဲမဲထည့်မယ်တဲ့အဲ့ဒါမှသူတို့မျှော်လင့်နေတဲ့ဖက်ဒရယ်ပြည်ထောင်စုကိုမျှော်လင့်ခွင့်ရှိမှာတဲ့ဟာကိုငယ်အဲ့ဒါဆိုရင်တော့ဟဲ့
ငါအခုပြောမယ့်စကားကိုမင်းမိမအသေးသေးချာချာပြန်ပြောပြလိုက်ပါကွာเนาะတိုင်းသားတွေလူကျင်တဲ့ဖက်ဒရယ်ကိုတွားကျင်တယ်ဆိုရင်အမေစုဥဆောင်တဲ့ NLD ကိုတိဆောက်မယ်လို့ကြွေးကြော်ထားပြီးသားဒါကြောင့်မလို့အတွေးခေါ်တွေဘေးမချော်စေနဲ့လို့မင်းမိမတေးချာပြောပြလိုက်โอเคဟေးစัจကြီးကိုမဲဆွဲနေတာပါလားကျမကတော့ဘလောက်ဆွဲဆွဲ no ပဲအေးပါငါလည်းဇုံလုံးကန်းနေတဲ့သူတွေတရားပြမနေပါဘူးလောကကြီးမှာခိုးစားသူနဲ့ယိုးသားသူကိုခွဲခွဲခြားခြားသိရင်ကိုပဲမှန်မှန်ကန်ကန်မဲထည့်လို့ရနေပါပြီ အဲ့ဒီတော့ပတ်စံတဲ့အခွင့်အရေးကိုပဲမျောကိုးပြီးရက်တီမလားနှလုံးသားတွေကစံထားတဲ့ရင်ထဲကမြတ်တာကိုအရင်ခံပြီးရက်တီမလားဆိုတာတော့ဘယ်လိုတွေကိုယ့်အကိုစဉ်းစားဆုံးဖြတ်ကြပါကွာတော်ပါပြီငါနဲ့ကြည်များတော့တိုးတက်သွားမလားဆိုပြီးစောင့်ကြည့်လာတာ တတ်မှန်စောနာပဲဖတ်တယ်ဟုတ်တယ်ကျွန်တော်လည်း2005ကတော့အန်အဒီကိုပဲအာကုန်ကြီးနဲ့မဲပေးခဲ့တာပြောတင်သားဆိုလည်းဘာမှဖြစ်မလားအချိန်နဲ့တိတ်နှမျိုးဖို့ကောင်းတယ်ဗျာပြောတိုင်းစင်ကာပူကြော်တက်မယ်စင်ဖမ်းမယ်ကြားဖမ်းမယ်နဲ့ရောင်အောင်မရမှာဖမ်းနိုင် ဘာဖြစ်လို့တနာရပြတ်တယ်တာလဲ။တူတူနဲ့ထမင်းရပြရပုံမောင်လေး။တနာရတယ်နော်။ငါမီလီတို့ဘာလို့ကြည့်နေကြတာလဲ။မောင်လေးက88အထိမ်းမှခန်းတာကိုဘာလို့ကျင်းမရတာလဲဆိုပြီးမေးနေလို့88တမန်ကြောင်ရှင်းပြနေရပါဘူးပို့။ သမီးကတော့88ကိုမမီလိုက်ပေမဲ့ဖေဖေခဏခဏပြောပြထားလို့နားယူဝါပီးသားလေ88
ထိုင်မှလုပ်တယ်ဆိုတာရင်းနေအသေးသေးအသေးသေးအသားတွေကလုံးမမဖြောက်ပြစ်နိုင်စွာမရှိလို့ကျင်ပါကြလားဆိုတော့အခုမြေလေးတို့လည်းအဖွားဆုံးသွားတဲ့အနိပြည့်ရဲ့ထိတ်မှတွေ့ကာမဂုဏ်တွေလုံးပြီးအမြတ်တမ်းပေးဝေဖို့အဖိုးစီရောက်လာကြတာပေါ့လားဟုတ်ပါတယ်ဖိုးဖိုးဒါနဲ့ဒီကောက်ကောင်လေးကိုစိုက်ပြီးမှဖိုးဖိုးကဆုံးသွားတာဆိုတော့ဒီကောက်ကောင်လေးကလည်း9နှစ်ကျော်လောက်ရှိပြီပေါ့နော်ဒါဆိုตาตะแท้เนเน่เป็นเหยอะบ่เนาะถ้าบ่มองเลยกังวลเป็นงาชินทำหมดแก่เตชีทานีทานหมดเลยนี่จะดาปิ้วเป็นเลยตำมาลาออลาบองญาสวาปิโอทายาดาชีดันมีดันผิดตัวออเลยชินเนยาเตราถ้าเรามาฉิชินไซปิโอลุญาเลยไซแม่เป็นโกอะเยออกมาดาตะลาลามามาเยลองปิยาติดาຢ່າໃສ່ຢູ່ດູບູບິນວ່າຢ່າໃຫ້ເນອະພູມາພູເບຈຸຍຈາຕົວແດ່ຕີໄດ້ອະພູພູຫຍັງແລ້ວບູມາອານີ້ກະນີ້ປິ່ດກາຫົບໄປຢ່າໃຫ້ຢີລັງປ້ອງແດ່ອະລູກໂຕແລ້ວອ່ຈິງມັນລົກໄປໄດ້ມາມາອະພູພູປີກະປຸນဟေးရေဒီရွယ်ရောက်မှဘာလို့ပင်ပန်းခံနေတာလဲခုခုကိုလည်းခင်းဆိုင်အောင်မှာပေါ့ဖိတ်တယ်လည်းမငယ်တော့ဘူးလေအော်အေးအပြေချမ်းမှာပါတယ်ပင်တဲ့တက်တူရွယ်တူနိုင်ငံတော်အတိုင်မင်္ဂပုဂ္ဂိုလ်တော်တတိကျော်ကျော်နဲ့တိုင်းပြည်ရဲ့တာဝန်ကိုထမ်းဆောင်နေသေးတာပဲတစ်တပင်လောက်တော့ဖိဆိုင်နိုင်ပါသေးတယ်ပြီးတော့သွားလေသူဒါတို့သမီးတို့အမေကကံကိုဘာကိုချစ်တယ်လေခုနကတုန်းကဒါတို့သမီးတို့ငင်းညာခုံရတာကိုထိုင်ကြည့်နေရင်းနဲ့အပင်တစ်ခုစဉ်းစားမိတယ်အပင်လေးတစ်ပင်ရှင်သန်ကြီးထွားဖို့တော့မှဒီလောက်အချိန်ကြီးပေးရတာနိုင်ငံတနိုင်ငံစနစ်တစ်ခုနေရင်းညာရင်ချက်ချင်းတိုးတက်ပြောင်းလဲသွားဖို့ဆိုတာမဖြစ်နိုင်အချိန်လိုတယ်ဒီငန်းတဲ့အတွင်းမှာNLD အစိုးရဆောင်ရဲ့ခေတ္တလူပြန်လည်လာကြည့်လိုက်မယ်ဆိုရင်ပထမပြုပင်လေးရှင်သားအောင်မြင်လာလို့ညီပင်မော်ကိုချပြီးတော့ဆက်လက်တဲ့အဆင့်နောက်ဒီအပင်ကလေးရှင်သန်ဖွံ့ဖြိုးတိုးတက်လာအောင်ဘုံမွားအနေရီမကြောက်ရောက်ရအောင်ရောစာထဲတဲ့ထက်ဘုဒ္ဓစိတ်ဖြန့်တန်ဖြန့်နေအကြီးတကြီးကြီးနဲ့ကာဝတ်ဆောင်ရှောက်ခဲ့ရတဲ့အစဉ်အဲ့ဒါလို့အစစ်စစ်ဖြတ်တန်းလာပြီးတော့ဟော
ခုဆိုရင်ပန်းကလေးတွေပွင့်လာတော့မယ်အစင်ကိုရောက်တော့မယ်အဲ့ဒီအချိန်ကြာရင်ပန်းကွက်ကလေးတွေကိုဖျားမှာပဲတင်းတင်းကောင်းမှာပဲပန်းပန်းအလုံးကပျော်ရွှင်ကြည်နုကြရမှာပါအသားတွေငါသမီးတွေငါရဲ့မိကလေးတွေကောင်းမမဒီမိုကရေစီပန်းပွင့်ကလေးတွေနဲ့လှချင်နိုင်လှတင့်တယ်ချင်နိုင်တင့်တယ်နေမှာဖြစ်မြောင်နေမိပြီတဲ့ဒါပေမဲ့အဖေကတော့ကံကိုပန်းကလေးတွေပွင့်လာတာကိုဖေးအသက်ရွယ်နေငင်းချင်းမှမြင်ရတော့မှာပါတော့ဆူလေးဒီလိုပဲနေမှာပေါ့လေကောင်းမဲ့ကိုတွေးဦးတည်ခြင်းကအရေးရင်ကိုအစွဲပင်စချင်မှအရာရာဆုံးတည်ဆုံးလို့ရဲ့သူလေးလာပါလဲတမင်းမြဲဝူလေးလေးသူနောမြတ်တရဲ့မပန်းလူလူဝေးမွေပါနေအမေပြူးနေဥယင်လေးပြီလာပါလေအမေသစ္စာမေကဘာမှာအမြဲတမ်းဝမ်းမြေရမှာစေသူရဲ့တော့တို့ရဲ့မိမိအသက်ရာတို့ရှင်လို့အေးချမ်းပါစေရှင်ကိုတော့တိုက်ခိုက်တယ်ခန္ဓာရှင်ကိုမုန်းတီးတယ်ယွန်းရှာတယ်ဆက်ဆုပ်တယ်တမတော်သားကိုချစ်ခင်တယ်လေးစားတယ်ဟိုမစားမသေးုံတမင်စားပြီးတော့အထက်ကပြာရှိနေခိုင်းတာကိုလှုံနေရတယ်တမတော်သားတွေနောက်ကြတော့သူတို့တိုက်နေရတာကနိုင်ငံခြားသားတွေမဟုတ်ဟိုတိုင်းသားချင်းချင်းတိုက်နေရတာအဲ့တော့အဲ့ဒီဟာတွေအားလုံးကင်းစင်သွားဖို့ကအဲ့အခြေခံဥပဒေ2008အခြေခံဥပဒေကိုယ်ပြင်နိုင်မှအဲ့ဒါကိုအပြည့်ဝပြင်နိုင်မှကိုလိုစစ်မှန်တဲ့ဒီမိုကရေစီနိုင်ငံကိုရောက်ရှိမယ်မြန်မာနိုင်ငံကနိုင်ငံရေးစနစ်ကိုအပြည့်ဝမပြောင်းရသေးဘူးနိုင်ငံရေးစနစ်ဘယ်နိုင်ငံမဆိုနိုင်ငံရေးစနစ်ကိုအပြည့်အဝမှတ်မှန်ကန်ကန်မပြောင်းလဲရသေးဘဲနဲ့ဘာမှမဖြစ်ဘူးဘယ်စီးပွားရေးမှမဖြစ်ဘူးဘယ်ဟိုမှပေးစတာကိုကြည့်ကြည့်ဘယ်မှာမအောင်ပြန်မဟုတ်နိုင်ငံရေးစနစ်ကိုတည်တည်ချာချာကိုပြောင်းလဲနိုင်မှာအဲ့ဒါကိုမလုပ်နိုင်နေပဲနဲ့စီးပွားရေးအကြောင်းလို့ဘာလို့ပြောနေရဆိုတာကမှန်လို့မှန်ပါအမေရိကန်ပြည်တော်စုဒီချင်းအဥစဉ်အချုပ်နဲ့တပေါင်းများစွာကြာပြီအဲ့နိုင်ငံရေးစနစ်ပန်တဲ့အတွက်လူမျိုးဘယ်လောက်ရှိနေနေဘလို့ဘာတွေပဲရှိနေနေပန်ကန်တဲ့ဟိုအချို့ရေးစနစ်အောက်မှာအကုန်လုံးကဟိုကိုညီညီညွညွကိုတောင်းနေကြတယ်။မပြောင်းသေးတဲ့နိုင်ငံစနစ်ကိုပြောင်းဖို့ကိုလိုမဲပေးရမယ်။မဲပေးရတော့မှဒီဒေါ်ဆန်းစုကြည်ဥဆောင်တဲ့ NLD မှာတပါအခြားမရှိဘူး။သူ့ကိုပဲမဲပေးရအောင်မယ်။ No vote ဆိုတဲ့ဟာကရည်ချက်ကတခြားဘာမှမဟုတ်ဘူး။ခိုးဘက်မှာ25ရာခိုင်နှုန်းအစင်းနဲ့စောင့်နေတယ်။ဒါပေမဲ့ even အတိလို့စောင့်နေတာတောင်မှပဲသူတို့အစိုးရဖွဲ့နိုင်ဘူးဆိုတဲ့ဟာကိုတော့သူတို့ရင်းနေတယ်။ဒါကြောင့်မလို့ဒီ No Vote Campaign ကိုစကြတယ်လို့ကိုတို့ကတော့မြင်တယ်။တော်စုခင်ဗျာအသက်လက်ကြီးလာပါပြီ။စကောင်းစင်းနဲ့မှာတော့
တရားအောင်တဲ့အထီးကျန်ဘဝနဲ့နေရရှာတာသူပိုင်းနဲ့ကုန်မလီသူပိုင်းနဲ့ဟောတော့သူပိုင်းနဲ့စီးပွားရေးလုပ်ငန်းလုပ်ရလို့လက်ညှိုးထိုးပြရစရာဘာတကူမှမရှိရှာပါဘူးဘဝဆုတို့သူကြီးတဲ့စာမှုကားတို့ကနေရတဲ့တော့တောင်းပေါင်းများစွာကိုဒီသူတွေအတွက်ဗရာဟိတအကျိုးပြုလုပ်ငန်းတွေလုပ်ဖို့အားလုံးကိုစူတန်းခဲ့တာပါသောစုခမညာအနည်းနည်းအလားလားကစုပ်ပြတ်တန်နေတဲ့ယန္တရာကြီးကိုအမျော်မြင်ရှိရှိနဲ့ပြန်အခြေခံအောင်လို့တိစမနေရှာတာ2025လောက်ဆိုသူလုံနိုင်မယ်မလုံနိုင်ဘူးဆိုတော့ဘာလို့မှထပ်အတေချာမပြောနိုင်တော့ဒါပေမဲ့သူအသက်ရှင်နေသေးသူတွေကတော့သိစံနေဦးမှာပဲ။အဲတော့သူလုံနိုင်တဲ့အချိန်ကလေးမှာသူလုံချင်တဲ့စန္ဒာအကောင့်ထဲပို့ဖို့အတွက်ဒါတို့တမီးတို့မြေးလေးတို့ကနေပြီးတော့ဝမ်းကြီးအကူအညီမပေးသင့်ဘူးလား။သူနဲ့အတူခင်ဗျာမို့တာခက်လန်းကိုမလျှောက်ချင်ကြဘူးလကိုလေးဟေးဘာလဲကွာမင်းစင်းသွားကြည့်လို့လိုက်အောင်မလားအေးလိုက်မယ်လိုက်မယ်ခဏလေးစောင့်ငါဝေစားသွားလိုက်အောင်မယ်တန်းဗျာအကုန်လေးကဘယ်ပါတီကိုမဲပေးမှလည်းမသိဟာကိုစင်မလည်းသူ့ဟာသူဘယ်ပါတီကိုမဲပေးပေးမဲပေးရင်ကိုနိုင်ငံသားတယောက်ရဲ့တာဝန်ကကျင့်သွားပြီဗျာငါတို့အားလုံးရဲ့သေးချာကမဲပြားအမေဒီပဲရွေးချင်မဲပေးအမေစုံဘုံဘာတွေအင်းကြီးဝတ်ထားတာဆိုတော့တကယ်လဲအန်နီကိုမဲပြီးတော့မှာဒါပဲပေါ့ဗျာအန်နီရလွယ်လို့မှားတစ်ပါးတစ်ချားမှမရှိတာ2020 Mango Nayami Hey NLD NLD Hey NLD NLD Hey Don't let me rest alone NLD Go back hey soNayami, hey! NLD, NLD, hey!
မားစင်းနဲ့တော့တေချာကြည့်စင်းလူကြီးရှိတယ်ဒီပါဒီလိုမျိုးတေချာကြည့်တွေ့နော်ဟောဒီကျေကကျေပြူအကြီးအောက်ခံအနီးခွတောင်းကအဝခွတောင်းဝါမှာစဝိုင်းမပါဘူးနော်ဟုတ်ပြီနော်ပြီးဒီမှာစေတော့ဒီဖွင့်လိုက်ကိုမဲပေးခြင်းတဲ့ပါတီနဲ့တန်းနဲ့ရှိနေတဲ့အကွက်ထဲမှာဝင်အောင်ထူအောင်โอเคนี่ตะคาไปถูกมาเนาะนะคาไม่เอาchaining jump up pay out ni let oh tv the show they got raving there the show got pro beauty the pb on the main ni man cha like at the pier do the pier la bi and man to the mind up the la mi oh all the chat that the way yes it la bi this on my time but day champ be she little na sabe get my go get me that feel the thing get my left get me you go get the drum up the song era mia sanya the god that win jump me la jack see time ya come pay me shot get me nya le shin get the time take guy shape on the cha the mind go na she got pump in time Drink up where the town is Drink up where the town is Drink up where the town is ဒီလိုလိုအပ်တဲ့ຢာဂိုင်းနှုံးတွေကြော့ချက်မနေအောင်ကျမကပြည်သူတွေကိုအကြံပြုမေတ္တာရခံကျင်တာကတော့ NLD ရှင်ပြိုင်တဲ့နေရာတိုင်းမှာအောင်နိုင်ရေးကိုသာဥတည်ပြီးအင်တိုက်အားတိုက်ကျမတို့ပါတီကိုပဲမဲပေးကြပါမဲတစ်ခုချင်းဟာမဖြတ်နိုင်တဲ့တန်ဖိုးရှိပါတယ Now you